အဲ့ဒီညက6ကတ်တယ်တိတ်ဆိတ်တယ်ကျွန်တော်ကစာအုပ်တအုပ်နဲ့အမေကဘုရားကန်းတယ်အဲ့ဒီညကသမီးလေးအိပ်အားစောစောဝင်နေဈေးတောက်ပြီးကျွန်တော်ဇနီးဟာသမီးကိုချော့တိတ်နေတဲ့အတန်ကိုတစ်ချက်ကြားတယ်အဲ့ဒီညကကျွန်တော်စိတ်ဟာ January 31 ရက်နေ့ညကလို့လေးတယ်ခွေးဟောင်တန်တချို့လမ်းထိပ်ကကြားတယ်အဲ့ဒီညကခွေးဟောင်တန်ဟာနီးလာခြေတံတွေကနီးလာအောက်ထက်ကတန်ပါကြတကားဖွင့်တန်ကျွန်တော်သိတယ်တောက်တကားခောက်နေပြီအဲ့ဒီညကကျွန်တော်တို့နဲ့ခဏလိုက်ခဲ့ပါမျက်နှာစိမ်းတွေအေးဆက်တွေလွယ်အိတ်လွယ်ထားတဲ့လုံကြီးအပြာခွက်နဲ့လူပြီးတော့ရှာတို့အိုးထုံတဲ့လူတစ်ကော်လာကအဖြူအဲ့ဒီညကသမီးလေးကိုမတွေ့ခဲ့ရပတိကင်ထားပြီးတုံနေတဲ့အမေမျက်ရည်တွေနဲ့ဇနီးကျွန်တော်လိုက်သွားလိုက်အောင်မယ်အမေကိုခဏလိုက်သွားမယ်နော်သမီးလေးမေအဲ့ဒီညကကျွန်တော်မျက်နှာပေါ်ကစစ်ဖနက်ခေါင်းကိုထိရဲ့နံပါတ်တုတ်လက်ပြန်တုတ်ထားတဲ့ကြိုးကျွန်တော်ခန္ဓာကိုယ်ဟာဖွဲအိတ်ကြီးလို့နှိမ်ကြီးမြင့်ကြီးနာကျင်အဲ့ဒီညကရင်ခေါင်းထဲကအောက်ကျွန်တော်ထွေးသမျှကသွေးတွေမျက်လုံးထဲမှာကမဲအရိပ်တွေကျွန်တော်မျက်နှာအေးကနေကျွန်တော်မျက်စိဖွင့်ကြည့်လိုက်တယ်ခြာကနေလေအားလုံးဟာအမောင်အတိအဲ့ဒီညကကျွန်တော်အိမ်ပြန်ပြေးတယ်ကျွန်တော်အိမ်မှာငိုတန်တွေကျွန်တော်အိမ်တကားကိုဖွင့်တယ်ကျွန်တော်မွေးထားတဲ့ခွေးကကျွန်တော်ကိုတဲမဲဟောင်းတယ်အဲ့ဒီညကအမေတညလုံးမအိပ်ဘူးသမီးလေးမေဟာအယူလိုပဲကျွန်တော်မျက်ရည်တုပ်ပေးတာကိုလည်းသမီးလေးမေဟာမသိဘူးအဲ့ဒီညကကျွန်တော်အော်ပြောတာလည်းသူတို့မကြားဘူးကျွန်တော်မျက်နှာကသွေးတွေကိုလည်းသူတို့မတွေ့ကြဘူးအိမ်ကလွဲပြီးပဝင်းကျင်ကတိတ်ဆိတ်တယ်လီဖုန်းတန်တစ်ချက်ကြားတယ်အဲ့ဒီညကအမေကပြောတယ်မနက်မှလှုပ်เสียရှိတာလှုပ်ရမယ်တဲ့သမီး9 နာရီထိုးရင်ဆရာတော်ကိုဖုံးဆက်တဲ့အမေဘေးမှာထိုင်နေတဲ့ကျွန်တော်ကိုအမေကစကားတော်လှဲ့မပြောအမေမမြင်ဘူးထင်ပါရဲ့အဲ့ဒီညကသမီးလေးကခဏထငိုတယ်ကျွန်တော်ခေါ်လိုက်တိုင်းငိုတယ်ကျွန်တော်မြူလိုက်တိုင်းငိုတယ်သမီးလေးနဲ့ခွေးပဲကျွန်တော်ကိုမြင်ကြတယ်အဲ့ဒီညကစလမ်းထိပ်ကအုတ်ခုံလေးမှာကျွန်တော်အိတ်တယ်အမေနဲ့နီးတယ်သမီးလေးနဲ့နီးတယ်သမီးလေးမေနဲ့နီးတယ်အဲ့ဒီညကစကျွန်တော်အိမ်ဘက်ရှောက်တိုင်းကျွန်တော်ခွေးဟာညတိုင်းဟောင်တော့တာအဲ့ဒီညကစလို့ပေါ့